နမေမာအတက်ကယ်တူဖြစ်ပါတယ်။အိုးရှိရှိတုံးကမောင်ဂျင်ဆိုတဲ့သူတရားရှိလေတယ်။မောင်ဂျင်ဟာမနှက်မိုးလင်းတာနဲ့အိယာကနေလူးလဲထပြီးသူ့ရဲ့တဲတောင်းတနေရာမှာမှောက်ထားတဲ့ပုံကိုယူကာဂျီအိုင်စီတို့ထွက်လာခဲ့လေတယ်။ဂျီအိုင်မှာမောင်ဂျင်တရားမျက်နှာတက်ပြီးရနဲ့နှွားတဲဖက်ကိုစင်းခဲ့ပြန်တယ်။မောင်ဂျင်ဟာအိတ်နေတဲ့နှိုးစားနှွားမကြီးမိ ዋ ကို ပုတ်လို့နှိုးလိုက်ပြီးရေပုံးထဲမှာပါလာတဲ့ရေနဲ့နှမကြီးရဲ့နှုတ်အောင်ကိုကောင်းစွာရေဆေးပေးလေတယ်။ရေဆေးပြီးတဲ့အခါမှာမောင်ဂျင်ဟာနွမ်းလို့ရဖို့အတွက်နှုတ်ညစ်လီတော့တယ်။မောင်ဂျင်ဟာတနာကြီးလောက်နှုတ်ညစ်ပြီးတဲ့အခါရရည်နှုတ်ရီကိုကြံရှိတဲ့ပုံသေးကိုလောင်းထည့်ပြီးနှစ်ပုံးရအောင်ညီလို့ထမ်းဖို့ဆင်သင့်ပြင်ပြီးထားခဲ့လေတယ်။မောင်ဂျင်ဟာတန်းပေါ်မှာတင်ထားတဲ့ပစိုးတပတ်နွမ်းကို ရှူလဲလိုက်ပြီးတဲ့နောက်သူမိခင်မโนခင်တဲပြင်ဖတ်ကိုထွက်ခဲလီတယ်။မောင်ကျေဟာလေတမကြီးဥရာတော်ရဲ့တားငယ်ကလေးဖြစ်ပြီးအသက်၁၂နှစ်လောက်ပဲရှိသေးတယ်။မနက်တိုင်းဒီလိုမျိုးနှွားနှုတ်ထညစ်ပြီးလေကွက်내ဝေးတဲ့လပားတဲ့မြို့လေးကိုသွားပြီးနေ့စဉ်နွမ်းတို့ပို့တတဲ့မြို့ဟာတတိပိုင်တဲ့မြို့လေးဖြစ်ပြီး မနတ်စောစောဈေးစီချင်းတော့မှာ၊လက်ဖေးဆိုင်တွင်ရှိရာဈေးတဲကိုလာပို့တဲ့မောင်ဂျင်အတွက်နရသူဘိတ္တာဖိုးကိုအငဲရန်ရနေခြားဖြစ်တဲ့။မောင်ဂျင်ရဲ့မိခင်နဲ့ဖခင်တို့ဟာလယ်အုပ်ကိုကိုတိုင်ကိုယ်ကျလှုပ်တဲ့သူတွေဖြစ်တယ်။မောင်ဂျင်ဟာမြို့ကျောင်းမှနေရတဲ့သူဖြစ်ပြီးတနေကုံကျောင်းတတ်ရပေမဲ့မနတ်စောစောမှာထပြီးနှုတ်မြက်တဲ့တာဝင်းကိုယူလို့သူမိဘာရိကိုကူညီပေးနေခြင်းဖြစ်လေတဲ့။ မောင်ဂျင်ဟာလာဏီတလမ်းမဒီတိုင်းတမိုင်ခွဲနှမိုင်းခရီးလျှောက်လာနေတဲ့အချိန်ခလန်းလန်းကရေအန်တိုင်ဘေးမှာလဲကျနေတဲ့ခက်မဲမဲအရာကြီးကိုမတဲမကွဲလမ်းမြင်လိုက်ရလေတယ်။မောင်ဂျင်လည်းတိချင်းစိတ်ကပြင်းထန်လာတာနဲ့ခက်မဲမဲအရာကြီးရှိရာကိုတွားပြီးကြိလိုက်တဲ့ချင်းလူကြီးတယောက်လဲကျပြီးဒိတိမိနေတာကိုမြင်ရတဲ့။မောင်ဂျင်ကသူ့လူကြီးကို"ဗိုက်ဗိုက်" အတန်တန်ခေါ်ကြည့်ပေမဲ့လူကြီးကပြန်မထူဘူးတဲ့ကွယ်။မောင်ကျင်ဟာလဲထိတ်လန့်လာပြီးလူကြီးဘာကြောင့်လဲကြနေပါလိမ့်လို့တွေးရင်အနာပက်လေကိုရှာကြည့်တဲ့အခါဘာကိုမှမတွေ့ရပေမဲ့လူကြီးရဲ့ညာဘက်ခြံမှတွေးဆနေတာကိုတော့တွေ့လိုက်ရတယ်။မောင်ကျင်လဲခยีတော်လူကြီးဟာရေအိုက်အနီးမှမွေဆိုးကိုက်ခံရပြီးလက်ကျနေတာဖြစ်လိမ့်မယ်။တွေးမိတာနဲ့ချက်ချင်းပဲလူကြီးကိုတွဲထူလီတော့တယ်။ လူကြီးရဲ့ကိုယ်ဟာလေးဒါနဲ့မောင်ဂျင်ဟာထူလို့မရနိုင်မင်းဖြစ်နေတဲ့အခါလဲဒစီမောင်းလာတာကိုမြင်ရပြန်တယ်။မောင်ဂျင်ဟာလဲအနီးတို့မရောက်ခင်မှာပဲအကူကြီးတောင်းချင်တာနဲ့လဲစီကိုအပြေးသွားပြီးပြောတဲ့အခါလဲဘော်ကလူတယောက်ကလဲကိုအမြန်မောင်းပြီးမောင်ဂျင်နောက်ကလိုက်လာခဲလီတယ်။မောင်ဂျင်ဟာလည်းရှည်အိမ်ပြီးကလဲကျหนีတဲ့လူကြီးကိုလက်ညိုးနဲ့ထိုးပြလိုက်တဲ့အခါလဲရှင်ကမောင်ဂျင်နဲ့အတူ လဲဘော်ကိုတွဲတင်လို့မြို့ဘက်ကိုမောင်းလာခဲ့ကြတဲ့။မောင်ကျင်နဲ့လေရှင်တို့ဟာမြို့ကိုရောက်တဲ့အခါတီးခမ်းလေးကိုအမြန်သွားပြီးတရားဝုန်ကိုအချိုးအချောင်းပြောပြလို့အက်လိုက်ကြတယ်။မွေးကြိုက်ခံရတဲ့လူကြီးဟာမကြခင်မှာပဲတရိပ်ပြယ်လာပြီးသူ့နာမည်နဲ့အလုတ်ကင်ကိုပြောပြတဲ့တယ်။လူကြီးဟာတောင်ဘက်ရွာမှလေတမကြီးဥဆန့်ခင်းဖြစ်တဲ့အကြောင်းသိရတဲ့အခါမြို့ဘော်ကလူတွေဟာဥဆန့်ခင်းရဲ့တာဓမီတွေကို အမြင်သွားပြီးအကြောင်းကြားပြီးကြတဲ့ဥဆန်ခင်ကိုစိခဲကတမရည်မှုကကောင်းစွာညွန်ကြားကူတပေးတဲ့အသွဲမွေစိတ်တွေကြပြီးအတက်ဘေးကနေလွတ်ကင်းခဲ့ရလို့တဲ့ဥဆန်ခင်ဟာနွမ်းတို့တဲ့ကလေးမောင်ဂျင်ကိုအမတန်ကျေးဇူးတင်နေတော့တာပေါ့ကွယ်မောင်ဂျင်ကိုဈေးသေးကအတီတွေကလည်းသူတစ်ပါးအတက်ကိုကယ်တင်တဲ့အသွဲကြောင့်ချီးမွမ်းကြတယ်မောင်ဂျင်ဟာနွမ်းလို့ဖို့တောင်းယူပြီးတဲ့နောက် လေထဲကိုပြန်ရောက်လာတဲ့အခါတူလမ်းမှာပြုတ်လုခဲ့တဲ့အကြောင်းမိဘရိကိုပြန်ပြောပြလိုက်ရာမိဘရိကငါတို့တာကလေးတဲတော်ပါလားဆိုပြီးခြိမှွန်ကြလေတယ်။မနတ်စာစားပြီးလို့ကြောင်းသွားတဲ့အခါမှလဲမနတ်ကမောင်ဂျင်ရဲ့တရင်ကိုကြားကြပြီးဖြစ်တဲ့တငယ်ချင်းတွေကလဲမောင်ဂျင်ကိုအော့အော်ခြိမှွန်ကြပြန်နေ။မောင်ဂျင်ဟာအရွယ်နဲ့မလိုက်အောင်တူတပားအပေါ်တနာကျင်နာတတ်တဲ့တက်လက်တက်လက်တဲ့ တဲ့ခင်မကြီးနဲ့တစုံတရာကိုစူးစမ်းလို့တဲ့အလစ်အကျင့်ကောင်းနေလေရှိတဲ့အတွက်တရွာလုံးကအတူကိုကျေးဇူးတင်မစုံနိုင်အောင်ရှိကြလေတဲ့။မောင်တင်ဟာတမန်လူငယ်လေးတယောက်တာဖြစ်ခဲ့ရင်မနှက်ကမွေစိတ်တက်ပြီးလဲကြနေတယ်။ဦးစံခင်လိုလေတမားတယောက်ဟာမသေးသေးမင်းနဲ့တည်စုံရမှာပဲဖြစ်လီတဲ့။